ဆွန်ပြပစ္စည်းစီမံခန့်ခွဲမှုနဲ့စဉ်ဆက်မပြတ်ရေရှည်တည်တဲ့နယ်စီးပွားရေးနယ်ပယ်တစ်ခုလုံးမှာအခွင့်အလမ်းသစ်တွေကိုဖန်တီးပေးမဲ့ platform တစ်ခုအဖြစ်ဆွန်ပြပစ္စည်းများကိုအင်တာနက်နဲ့မိုဘိုင်းဆက်သွယ်ရေးကွန်ရက်ပေါ်တွင်အခြေခံပြီးဆွန်ပြပစ္စည်းဝယ်ယူလိုသူနဲ့ပြန်လည်ရောင်းချလိုသူတို့ကိုချိတ်ဆက်ဆောင်ရွက်ပေးတဲ့ mobile application recycle မြန်မာမိတ်ဆက်တဲ့အခမ်းအနားကိုဒီနေ့ရန်ကုန်မြို့ရှိစိန်လန်းဆိုပြည်ဥယျာဉ်မှာကျင်းပခဲ့တဲ့တဲ့င်းကိုတင်ပြပေးမှာဖြစ်ပါတယ်ရှင်မြန်မာနိုင်ငံလူငယ်စုံဦးတည်ထွင်လုပ်ငန်းရှင်များအဖွဲ့က2018ခုနှစ်ကချီးမြှင့်ခဲ့တဲ့လူမှုအကျိုးပြုစုံဦးတည်ထွင်လုပ်ငန်းရှင်ဒုတိယဆုနဲ့2019ခုနှစ်အတွက်ဖန်တီးရမှချီးမြှင့်ခဲ့တဲ့မြို့ပြအတွက်ဤပညာကဏ္ဍမှာအလားအလာအကောင်းဆုံးစုံဦးတည်ထွင်စီးပွားရေးလုပ်ငန်းဆုရှင်ဥပုံညာကစွန့်ပြပစ္စည်းများကိုအယောင်းဝယ်ပြုလုပ်နိုင်တဲ့ Recycle မြန်မာ Mobile Application ကိုဖန်တီးပြုလုပ်ခဲ့တာပါ။အိမ်၃ရဲ့စီးပွားရေးလုပ်ငန်း၃ရဲ့ဆိုပြီးတော့ platform နှစ်ခုရှိပါတယ်။အိမ်ရှင်မတွေကဖေးရည်ဆိုင်တွေစားသောက်ဆိုင်တွေကသူတွေကသူတို့မှရှိနေတဲ့အမိုက်တွေကိုပြန်ပြီးရောင်းချခြင်းနဲ့ဆိုလို့ရှိရင်မိုဘိုင်းဖုန်းကနေတစ်ဆင့်လမ်းပြီးတော့အလွယ်တကူခေါ်လို့ရပါတယ်။အိမ်တွေဆိုင်တွေနဲ့အနည်းဆက်ဆုံးမှရှိနေတဲ့ဆုံးပြပစ္စည်းဝယ်ယူသူတွေတိမ်ဆဲတဲ့သူတွေသူတို့ကနေပြီးတော့အလွယ်တကူလာပြီးတိမ်ဆဲလို့ရမှာဖြစ်ပါတယ်။ကုမ္ပဏီတွေကထွက်ရှိတဲ့ဒီအမိုက်တွေရှိရဲဆက်ယုံတွေမှာလည်းသူတို့မှမရှိထွက်ရှိတဲ့အမိုက်တွေရှိတယ်။အဲ့အမိုက်တွေကတခြားဆက်ယုံတွေတခြားစီးပွားရေးလုပ်ငန်းတွေပြန်ပြီးသုံးလို့ရတဲ့ကုန်ကျန်းတွေဖြစ်တယ်ဆိုလို့ရှိရင်အဲ့ဒီစီးပွားရေးလုပ်ငန်းအချင်းချင်းဆက်ယုံချင်းချင်းကိုကျွန်တော်တို့ကဒီအင်တာနက်အမှိုက်ဈေးခွက်ပုံစံမျိုးနဲ့ချိတ်ဆက်ပြီးတဲ့ platform လည်းရှိပါတယ်။အိမ်တုံး၊ရုံးတုံး၊လုပ်ငန်းဝင်တုံးစွန့်ပြပစ္စည်းများကိုဝယ်ယူလိုသူနဲ့ပြန်လည်ရောင်းချလိုသူတို့ကိုမိုဘိုင်းဖုန်းမှာချိတ်ဆက်ဆောင်ရွက်ပေးနိုင်တယ်။မြန်မာနိုင်ငံရဲ့ပထမဦးဆုံးသော application အသစ်ဖြစ်တယ်လို့လည်းသိရပါတယ်။This is one new innovative support that Denmark is providing through ဒါပထမဦးဆုံးအကြိမ်ပေါ့နော်ဟို e-platform online စနစ်ကိုအသုံးပြုတဲ့ဤပညာကိုအသုံးချရတဲ့စီမံကိန်းလေးတစ်ခုရှိတယ်ပေါ့နော်ပြန်ပြီးတော့ recycling အတွက်ကိုလည်းအသုံးတည်တယ်မြန်မာနိုင်ငံမှာဒါမျိုးကိုပေါ့နော်ဒိမတန်ရုံအနေနဲ့ပံ့ပိုးကျင်တဲ့ပတ်ဝန်းကျင်ရေရှည်တည်တဲ့နေ့အတွက်ကိုလည်းအများကြီးအထောက်အကူပြုတယ်ပေါ့နော်ဟိုဤပညာကိုအသုံးချရတဲ့လုပ်ငန်းတည်ဆလုပ်ငန်းလေးတွေ startup တွေကိုလည်းပေါ့နော်အားပေးကျင်တယ်ပေါ့နော်ဒါကြောင့်မလို့လည်းအခုလိုပံ့ပိုးပေးထားတာဖြစ်ပါတယ်ပေါ့အခုလက်ရှိမှာ recycle မြန်မာကိုအသုံးပြုနေတဲ့စွန့်ပြပစ္စည်းဝယ်ယူသူ200ကျော်နဲ့ရောင်းချသူ900ကျော်ရှိနေပြီဖြစ်တယ်လို့လည်းသိရပါဗျ။ recycle မြန်မာကို2019ခုနှစ်မှာပြည်မြို့မှာစတင်စမ်းသပ်အသုံးပြုခဲ့တာဖြစ်ပြီး3လအကြာမှာတော့မန္တလေးမြို့မှာမိတ်ဆက်ခဲ့ကမြန်မာပြည်အနှံ့အပြားအသုံးပြုနိုင်အောင်စီစဉ်လျက်ရှိနေတယ်လို့လည်းသိရပါဗျ။ဖာပြီးလောက်ရတဲ့အချိန်တွေဖြစ်တဲ့အတွက်အခက်အခဲတွေလည်းရှိပါတယ်။အမိုက်လိုက်သိတဲ့သူတွေရဲ့ဖုန်းတွေကအရင်မော်ဒယ်နေတာမျိုးတွေနောက်ပြီးတော့ကျွန်တော်တို့က GPS စနစ်နဲ့ Play Store ကိုကျွန်တော်တို့အခြေခံတယ်။ဒါပြင်သူတို့ဖုန်းတွေကကြတော့ Play Store ကိုထောက်ပံ့မပေးဘူး။ဒီခါကျွန်တော်တို့ရဲ့ application ကိုအချိန်ချင်း update ကျွန်တော်တို့ကပြန်လုပ်ရတယ်။အဲ့ဒါတွေအချိန်ချင်းကျွန်တော်တို့ကရှင်းရပါတယ်။စိတ်ဝင်စားမှုတွေတော့ကျွန်တော်တို့များသာရှိတဲ့အတွက်နောက်လာမယ့်အချိန်တွေမှာအဲ့ဒါတွေလည်းရှင်းသွားတယ်။ကျွန်တော်တို့ဈေးကွက်အနေထားကြီးလည်းပို့ပြီးတော့ကျွန်တော်ရင်းနှီးလာမယ်ဆိုလို့ရှိရင်ပို့ပြီးတော့မြန်မြန်ဆန်ဆန်နဲ့ကြည်ကြည်ပြန်ပြန်ဖြစ်လာလိမ့်မယ်လို့ယုံကြည်ပါတယ်။ကျမဖြူတင်းအောင်ပါရှင်။